လို့ရှိရင်လေဘယ်တော့မှအချင်းမလို့အချိုးပဲလုပ်တာအဲဒီလိုရတာတော့မှားကုန်အဲ့ကမာလေးမလေးကိုရအောင်ပို့သိလားဟမ်မလေးမမရရင်စာလုံးကိုပို့မယ်တီတီဘွားမှာတိကဒါပဲဟဲ့မြင်လိုက်တီတီဘွားမှာတိကငဝိုင်းရမယ်ဆိုလို့ကတော့တီတီတို့ကပါပဲလောက်ကနော်အေးပါလေစိတ်ချစမ်းပါအေးဒါပဲလေနော်အေးကြလိုက်ပြီနော်ကိုငိမ့်မဒါရှင်ပဲဦးတော့ဒိန်ဘာပြောချင်လို့လဲရှင်ဘူးတော်ချီလန်းနဲ့ပြက်နေတယ်နော်ခြေောက်တွေကောင်းပါရဲ့တဲကြီးရှင်ခြေောက်တွေကောင်းတာကိုပြောတာမဟုတ်ဘူးခြီလန်းနဲ့ပြက်နေတယ်လို့ပြောနေတာတဲကြီးကိုဘာလုပ်ပြီလို့လဲရှင်ပေါ်ရှင်သိမှာပေါ့သိတာပေါ့ပေါ်ပြီကိုသိရဆိုတာကိုတကယ်ချင်းမင်္ဂလာတော့တွားမှာမလို့သိရပြောတာအဲ့ဒါသိကြတယ်နော်သိကြတယ်ခင်ရောက်ကြတော့တွားလိုက်ဝင်နော်မာမီတောက်ပါပြောမလို့နင်တို့သားပါလေခုတလောချီတန်းနေပြက်နေကြတယ်နော်တောက်ဘာလို့ပြီလို့လဲမာမီရဲ့နင်တို့သားပါလေမကောင်းပါလေးတွေနဲ့ခုတလောချင်းရှောက်နေတယ်ငါသိတယ်ခုတောင်ချိန်ခါဟောမပေါ့မာမီရဲ့သားမိန်းကလေးဆိုရင်စိတ်တောင်းဝင်သားတာမလို့မင်းတို့လုတ်ကြည့်မယ်လူပြိုကြီးပါသားလူပြိုကြီးပါပြောလိုက်ရှင်ဒီတိုင်းလေသားပါလေငါအောက်နေလို့လောက်သားပါလေငါ့ကိုပြတ်ပဲချွဲနေကြတာပဲငါလောက်စားနေအဲ့ဒီပြောမာမီတီးရတဲ့ဘာလို့မှာဟင်你也比我这把了完，哎，这原来怎么拉不啦？俺比娃妈咪啊，公拿背来吧。哦，老兵啊，老早打把的，公太彪那家啦呗。ရှင်ဟုတ်ပါဘူးဒီမလေးကသိချောတာပဲနော်အန်ကဲလို့ပြောတာအကိုကြီးလို့ခေါ်ပါလားဆမအန်ကဲအကိုကြီးလို့ခေါ်ရမယ်ဟဲ့ကိုမအဲ့တယ်လားမသိဘူးတော့ကဲဘာတောင်းမလဲဘာတောင်းမလဲအခုမစားရတော့ပါဘူးရှင်ကျွေးနေလို့ခေါ်လာရှင်
တော့အစားတော့ကိုပြောတာ ထားရပါရှင်ဘယ်ပါရှိတယ်ပြောပါနော် ။အော်ညီမလေး။ကိုကောင်းနာမှာထိုင်းနေတဲ့ညီမလေးနဲ့ဘာပြောနေတာလဲ။အခုပြောပြလို့ရှိရင်ပေါ်လို့ရရင်ပေါ်ပြီးပါလား ဟိုလေကျမကိုခေါ်ရဲဆိုရရှင်မားနေတယ်ရှင်ကျမကိုခေါ်ရဲကိစ္စ ။ပေါ်မိလို့လား။ ရှင်ခေါ်ခိုင်းလိုက်တာလေ ဟောကွာလေးညီမလေးနဲ့နှစ်ယောက် ဘာ နှစ်ယောက်ချင်းစကားပြောချင်တယ် ဘာဖြစ်တယ် နှစ်ယောက်ချင်းစကားပြောချင်တယ် ဘာပြောရလဲ ။ခမရပါဖြစ်ချင် အဲ့ဟာငါ့ရော ကြားဖို့ကိုရဲ့ ငါမိတယ်ချော့ရတယ် ကိုလိုက်ဒီတိုင်းနဲ့ဆိုရင်ဆိုပါ ။ဟုတ်လားညီမ ဟုတ်ဖယ်သိပါမယ် ကဲဘာပြောပဲဘာလို့ဒိုးရရောဒိုး ဒီမှာရှင်တို့ညကျမအတွက်နဲ့ဗျာလာများနေတယ်နေ့ပြန်ကျမချင်းတဲ့နေရာကိုရှင်တို့ရအောင်လာခဲ့လိုက်ဒါပဲ โอเค ။ Okay ။ ဒီမှာဦးလေးဟာငါ့ဦးလေးတော့မခေါ်ရကွာမင်းတဲ့ငါတဲ့ငါ့ကိုကိုကြီးလို့ခေါ် ကောင်းပါပြီကိုကြီး။မနှက်ဖန်တွေ့မဲ့ကိစ္စမှာချင်းတဲ့နှစ်ကောင်ဂူဂူလဲအောင်းနေလို့ဖြစ်နေတယ် အဲ့တော့မပါနေရကွာကူရဲ့ချင်းတဲ့ကောင်အောင်နေတယ်ကွာ ။ခမရကရင်ကျုပ်ကြိုက်လိုက်ရင်ရှိတာပေါ့ ရတယ်ကြိုက်ရအောင်ကွာ ။ကြိုက်ပါလေ ကြိုက်မယ်ဟို ကျွန်တော်ဆိုင်နေမှာပြောဘာဖြစ်နေကြလဲ ဒါဆိုလက်ပြန်ချစ်ချင်းနဲ့ကိုလာမယ်နော် ဟာဒယ်လီဖားပဲပဲအာမင်းကဖေးဖေးဆိုပြီးရပဲချေးတာကွာချေးကိစ္စဖြစ်နေတာကွာ ဒါဆိုရင်လည်းခင်ဗျားတို့ချင်းရေးကိစ္စဆိုရင်လည်းကျွန်တော်ဆိုင်ထဲမှာမဖြစ်ကြပါဘူးပြင်မှာဖတ်ပြကြဘာကြောင့်လဲဆိုတော့ကျွန်တော်ဆိုင်ထဲမှာ customer မှာအများကြီးပဲရှိတယ်အဲ့တော့ခင်ဗျားတို့ကြောင့်အနှောက်အယှက်ဖြစ်လိမ့်မယ်ခင်ဗျားတို့ချင်းရေးကိစ္စကိုဒီမှာသွားရှင်းတယ်နော်ခင်ဗျားလည်းခင်ဗျားပြီးပြန်ခေါ်တော့ကဲနောက်နေ့ ကဲသားအပြင်မှာရှင်းလိုက် သူမလေးရှက်လိုက်အချက်လိုက်တာငါမျက်နှာကိုငါလေအမလေးပေါက်ဆိုင်နေတာပေါက်လိုက်ဒါနဲ့တော့တော့ပေါ့စိတ်မလိုက်ချင်တယ်မရှိလဖွေးဆိုင်စပ်ဖွေးဆိုင်မှာပတ်တော့ပါဖာနေရောက်လုံးနိုင်ရောဆွဲတာငါဆောက်ရက်ဒီပွဲမှာဒီပုံနဲ့ဆက်တာလေငါအခုတော့ဆောက်ရက်ဒီပွဲကိုကိုအေး ဘာခိုင်းနေကြီး ရှစ်ပတ်တော့ဘာကြောက်ပြန်ဝင် ဒီဘောကြီးပြေးရခွင့်ရောမှာလား ရှာမရှိနဲ့မဲတော့မဲကြီးစောင်းဖွေးဆိုင်မှာရှင်းတော့ပါပါတယ်တပြည့်တော့ဝါထားတာအခုတော့ကျုပ်တကယ်ချင်းတဲ့ကျုပ်ကိုဖုံးဆက်ပြီးပြောတာကျုပ်စောက်ရက်တဲ့ပြန်ပွားပြီရှင်းတော့ပါပါလို့ကကြားလို့မတောင်းရသေးရလားတော့ ကောင်းတော့မိမလေးကောင်းပါလေကချိုးရတယ်ချိုးနေရရင်ငါကိုကြီးရဲ့နှလုံးသားထဲမှာတို့ဖြစ်သွားရ ဘာပြောလဲ ဟာနေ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 မှာမီတိတော့ရိုက်လို့တိုင်းမနေရလား ငါတဲ့နေမပါနဲ့ငါတဲ့နဲ့ဟဲ့ကောင်ဒီလည်းမထူးပါလေငါစောက်ဖြစ်ကိုခွာတာအခုတော့ငါတကယ်ချင်းနေပေါ့ဖုန်းဆက်ပြီးပြောတယ်နေလို့ပါပါနေတယ်ပောက်ပါပါလေမချောမချင်နေတဲ့ငါ့ကိုလေတော့ခါတော့ပေးတဲ့အကောင်လေးအာ မမီတော့ဘာလို့လို့လဲ နေကြောင်နေပြီ ဖေးမကောင်းလားမင်းပါမင်းကြောင့်ဖေးကြောင့်မင်းကြောင့်ဖေးကြောင့် တော့ကြလာတော့ဒီနေ့ကနေစနေလို့သားပါရောက်တော့အဲ့ဒီကနေအိတ်ပြမထွက်ရဘူးနားလေလား မဲပြန်ကောင်းပါလေနဲ့ရှင်းတယ်လိုလိုပါမလဲ ဘာပဲဖြစ်ဖြစ်မနှက်ပြန်ငါမဖြစ်ဖြစ်အောင်သွားမယ် 你好，对不对？你好，对。 ကျမကိုထိတ်လို့လာလေ 什么程度来了的？ ကြောက်ရတယ် 哇！阿飞，爸，你那爸爸的地要你那地找人家那个，老家咱爸老家嘞。မိမ 嘿，အားလုံးပြအောင်ငါပြောမယ်
အဲ့ဒါငါမိမကွာ